င်္ဂလာပါဒီတစ်ခေါက်ကျွန်မက object selection အကြောင်းလေးပြပြမယ်အဲ့တော့ object ကို selection မှတ်တဲ့အခါမှာ pick selection ရှိတယ် window selection ရှိတယ် cross window selection ဆိုပြီးတော့ရှိပါတယ်အဲ့တော့ pick selection ကြတော့ဘာလဲဆိုလို့ရှိရင်ကိုလိုချင်တဲ့ object တွေကိုကျွန်တော်တို့ဒီ mouse ကနေပြီးတော့ဒါ pick ကောက်ပြီးတော့ select မှတ်လိုက်တာပေါ့နော်ဒီလိုမျိုးလေးတွေ pick ကောက်ပြီးတော့ select မှတ်လိုက်တာဒါလေးတွေကတော့ pick selection လို့ပြောတယ်အဲ့တော့ကို pick selection လုပ်ပြီးတဲ့အခါမှာကိုဒီမှာ delete လုပ်ချင်သလားရတယ်ဒါမှမဟုတ်လို့ရှိရင်ကိုက move လုပ်ဖို့ဆိုလို့ရှိရင်လည်း move ဆိုတဲ့ command လေးသုံးမယ်ဒါသူ့ရဲ့ object လေးတွေကို pick ကောက်ပြီးတော့ selection မှတ်လိုက်မယ်ပေါ့နော်ဒါမျိုးလေးသွားတာပေါ့နော်ဟုတ်ပြီအဲ့မှာစမက option လို့တစ်ချက်သွားပြမယ် op enter option box လေးကြာလာပြီဒီမှာ selection ဆိုတဲ့နေရာလေးကနေပြီးတော့ဒီနားလေးတစ်ချက်ကြည့်မယ် use shift to add to selection ဆိုတဲ့နေရာလေးကိုဒီနေရာလေးကဒီနားမှာ check out လုပ်ထားတယ်တကယ်လို့ check on တာလုပ်မိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့တစ်ချက်ကြည့်မယ်အဲ့လိုလုပ်လိုက်တဲ့အခါမှာကျွန်တော်တို့က pick selection နဲ့ကောက်တယ်ဒီကောင်လေးကိုကျွန်တော်တို့ကတစ်ချက်နော် selection မှတ်လိုက်တယ်နောက်ဒီ cycle လေးကို selection မှတ်လိုက်တဲ့အခါမှာခုနက selection မှတ်ထားတဲ့နေရာလေးကသူက selection off ဖြစ်သွားတယ်နော်အဲ့တော့ဒီကောင်လို့ select မှတ်လိုက်တဲ့အခါမှာလို့ဖြစ်သွားတယ်ဒါမျိုးလေးတွေမဖြစ်အောင်လို့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုလို့ရှိရင် option ကိုပြန်သွားမယ် enter ခေါက်မယ်ပြီးတော့ဒီ selection ဆိုတဲ့နေရာကနေဒီနေရာလေးကို check off လုပ်ထားရမယ်ဒါမှသာလျှင်ကို pick selection လုပ်တဲ့အခါမှာကို select မှတ်ချင်တဲ့เนาะ object ကိုတစ်ခုပြီးတစ်ခုဇက်တိုင်းမှတ်လို့ရမှာပဲဖြစ်ပါတယ်ဆက်ပြီးတော့ window selection လေးအကြောင်းပြပြပေးမယ်အဲ့တော့ window selection လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ left ပေါ့နော် left corner လေးကနေပြီးတော့တစ်ချက် click ထောက်လိုက်မယ်ပြီးတဲ့အခါမှာ mouse ကိုကျွန်တော်တို့ဒီအပေါ်လေးကနေပြီးဒီကိုယ့်ရဲ့ object အပေါ်လေးကနေပြီးတော့အကုန်လုံးကိုတင်လိုက်မယ်တင်လိုက်ပြီးတဲ့အခါမှာဒီကိုယ့်ရဲ့ object ပေါ်မှာအကုန်လုံးအုပ်သွားပြီပြီးတဲ့အခါမှာအပြာရောင်လေးတောင် box လေးပေါ်လာမယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတစ်ချက် click ထောက်လိုက်မယ်ဒါဆိုလို့ရှိရင်အကုန်လုံးကို selection မှတ်သွားတယ် selection မှတ်ဆိုတာဆရာမသိချင်လို့ရှိရင် delete လုပ်လိုက်မယ်ဒါဆိုအကုန်လုံးကို selection မှတ်သွားတယ်ပေါ့เนาะပြီးတဲ့အခါမှာခုနလိုပဲဆရာမကဒီ left corner လေးကနေပြီးတော့တစ်ချက် click ထောက်လိုက်မယ်ထောက်လိုက်ပြီးတဲ့အခါမှာဆရာမဒီနားလေးကိုပဲ selection မှတ်လိုက်မယ်ပေါ့เนาะဒီဘက်က cycle လေးကိုလည်းဆရာမ selection မှတ်ထားအောင် e-list ကိုလည်း selection အကုန်မှတ်ထားအောင်ပေါ့เนาะအဲ့လိုမျိုးလုပ်ကြည့်မယ်ဆိုလို့ရှိရင်ဘယ်လိုဖြစ်သွားလဲဆရာမ delete လုပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်သူကဒီမြင်းလေးရဲ့ဒီ cycle လေးရဲ့ဒီ e-list လေးရဲ့အကုန်လုံးကိုသူက selection မှတ်သွားတဲ့အတွက်ကြောင့်မို့လို့เนาะသူ့ကိုကြံနေခဲ့တာဖြစ်တယ်ပေါ့เนาะဒါဆိုလို့ရှိရင် window selection ကကိုက objectပေါ်မှာအကုန်လုံးကိုကာပါအကုန်အုပ်မိမှသာလျှင် selection မှတ်သွားတာဖြစ်တယ်နောက်တစ်ချက်ကဟောဒီမှာသူကအပြာရောင် box လေးပေါ်လာလိမ့်မယ်အဲ့တော့ cross window selection ကကြတော့ကျွန်မတို့ right corner လေးကပဲအပေါ်ကပဲထောက်เนาะအပေါ်ကပဲကျွန်မတို့ selection မှတ်မဲ့เนาะအောက်ကပဲဒီဘက်ကနေပြီးတော့ပဲ selection မှတ်မဲ့သူ့မှာ color လေးကအစိမ်းရောင်လေးကိုတွေ့ရလိမ့်မယ်သူကကြတော့ကျွန်မတို့အကုန်လုံးကို selection မှတ်ဘူးကွာဒီလိုမျိုးလေးပေါ့เนาะဒီဘက်မှာဆိုလို့ရှိရင် elite ကိုလည်းကျွန်မအကုန်လုံး selection မှတ်ထားတာမရှိဘူး cycle ရော polygon ရောเนาะသူ့ကိုထိအောင်လေးပဲထိထားတယ်ဒီနေရာတစ်နေရာမှာ click ထောက်လိုက်မယ်ဒါဆိုလို့ရှိရင်သူကအကုန်လုံးကို selection မှတ်သွားတယ်ဒါဆိုလို့ရှိရင် window cross selection ကကြတော့ဒီ object ကိုထိလိုက်တာနဲ့သူကအကုန်လုံးကို selection မှတ်သွားတယ်ဆိုတာကိုသိရလိမ့်မယ်ပေါ့နော်ပြီးတော့ခါကျတော့သူကဒီမှာအစိမ်းရောင် box လေးထွက်လာတယ်နောက်တစ်ခါကျွန်တော်တို့ကပုံမှန်တိုင်းဒီပေါ်မှာ click ထောက်ပြီးတော့ dress ဆွဲဒီလိုမျိုးပေါ့ဖိပြီးတော့ပေါ့နော်ဖိပြီးတော့ဆွဲလာခဲ့တယ်ဆိုဒီလိုမျိုးကုကုကောက်အစိမ်းရာလေးတွေဖြစ်သွားတတ်တယ်အဲ့တော့ဒီဘက်ကနေလည်းအဲ့လိုပဲဖိပြီးတော့တကယ်လို့သာဆွဲလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာကိုယ်ကောက်တွေဖြစ်လာလိမ့်မယ်ဒါဆိုရင်ဘယ်နာကိုသွားလောက်ရမလဲဆိုလို့ရှိရင် option ကိုသွားမယ် enter ခေါက်မယ်ဒီ selection နေရာလေးပေါ့ဒီကနေပြီးတော့ဒီနားလေး allow press and drag for လာဆိုတာလေးကို check out လုပ်ထားလိုက်မယ်เนาะအဲ့လိုလုပ်ထားလိုက်ပြီးလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့လုပ်ကြည့်ရအောင်ဒီဘက်ကနေပြီးတော့ဖိပြီးတော့ဆွဲလာလဲသူ့ရဲ့ခုနက window selection အတိုင်းလေးပဲ rectangle box လေးနဲ့ပဲပေါ်လာမယ်ဒီဘက်ကနေလို့ဆိုလို့ရှိရင်လည်းဖိပြီးတော့ဆွဲလာလဲသူကခုနက rectangle box လေးနဲ့ပဲပေါ်လာမှာပဲဖြစ်တယ်အဲ့ဒီနေရာလေးကိုတော့ check off လုပ်ထားဖို့လိုတယ်ပေါ့နော်နောက်တစ်ချက်ကကြတော့ option ကနေပြီးတော့ဆိုတော့ဒီနားလေးပေါ့ imply window ဆိုတာလေးကအခုဒီမှာဆိုလို့ရှိရင် check on လုပ်ထားတယ်ပေါ့ဒါလေးကို check off လုပ်ကြည့်လိုက်မယ်နော်အဲ့လို check off လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီကနေပြီးတော့ window selection လုံးဝမှတ်လို့မရတော့ပါဘူးဒီဘက်နေပြီးတော့ window selection လုံးဝမှတ်လို့မရတော့ဘူးပေါ့နော် pick selection ကတော့မှတ်လို့ရတယ် window selection မှတ်လို့မရဘူးဒါကြောင့်မို့လို့ကျွန်တော်တို့ option ကိုတစ်ချက်ပြန်စစ်ပါမယ်ဒီနေရာလေးကို check on လုပ်ထားဖို့လိုပါတယ်ကျွန်တော်တို့အချက်၃ချက်ပြောသွားပါတယ်ဒီနေရာလေးပေါ့နော် use shift to add to selection ဆိုတဲ့နေရာလေးကို check on လုပ်ထားမယ်ဒီ imply window នេះကို check on လုပ်ထားမယ် allow press and drag for လာဆိုတာလေးကို check on လုပ်ထားမယ်နောက်တစ်ခုကဒီနေရာလေးကကျတော့ automatic detection ဆိုတာလေးကိုရွေးထားဖို့လိုတယ်ပေါ့နော်Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ခု object selection နဲ့ပတ်သက်ပြီးတော့ရသွားမယ်လို့မျှော်လင့်ပါတယ်